ပရိတ်ရှူးကုန်ပြီးတော့တန်ပြားနဲ့ပရိတ်ဒွန်နဲ့တိုက်နေတဲ့ပုံစံလို့ထင်နေတာလားမဟုတ်ပါဘူးဗျာဒါလေးကပရိတ်ဒွန်လိမ်ပြီးတော့တိုက်နေတဲ့ပုံစံအတန်ပေးနေတဲ့ပုံစံလေးဖြစ်ပါတယ်ဒီကားလေးကတော့ကလူကာ2.4 2V နောက်ပိုင်းပရိတ်ဒွန်လိမ်နေတဲ့ပုံစံလေးဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ပရိတ်ဒွန်လေးကိုဒါနှစ်ဖက်လုံးပြန်သမယ်ပြီးသွားရင်ကျွန်တော်ပရိတ်ရှူးတွေကိုစစ်မယ်ကျွန်တော်ဟန်ရှူးတွေဒါကလက်ခံလို့ရတဲ့အနေအထားလေးရှိတဲ့အတွက်ဟန်ရှူးတွေမလဲတော့ပါဘူးသူလဲလာတဲ့ဒစ်ပရိတ်ရှူးတွေကတော့နည်းနည်းမာတဲ့အမျိုးအစားတွေမှာဖြစ်တဲ့အတွက်ကျွန်တော်ယူရီးယားရှူးလေးနဲ့ပြန်လဲအစားထိုးတက်ဆင်ပေးဖြစ်ပါတယ်ခင်ဗျာပရိတ်ဒွန်တွေကိုတော့အတွင်းရောအပြင်ရောဒါအထဲဟန်ရှူးဌာနီယာစအကုန်သပေးဖြစ်ပါတယ်ခင်ဗျာပရိတ်ဒွန်တွေလိမ့်တဲ့အခါမှာဒါပရိတ်ရှူးတွေကိုပိုစားစေသလိုပရိတ်စုံတွေပို့ပြီးတော့ပူစီမှာဖြစ်ပါတယ်အခုလိုစူညံပေါ်လို့ရတဲ့အတန်တွေလည်းပေးနေမှာဖြစ်ပါတယ်ဒါလေးကအားလုံးပြီးလို့ပြန်လည်တက်ဆင်ထားတဲ့ပုံစံလေးဖြစ်ပါတယ်ခင်ဗျာအားလုံးလည်းဘဟုတုတရရှိကြပါစေခင်ဗျာအန်နေကင်းလို့လည်းပေးရှင်းကြပါစေ